ကျမစင်ရမို့ဖိတ်ခေါ်ခြင်းနဲ့စတူဒီယိုလေးသားရှင်ကတော့ဇော်ဝင်းထွတ်ဖြစ်ပါတယ်အဲ့တော့တချင်းလေးရဲ့နာမည်အရှင်ရောင်အင်းမင်းများပါကဲမြို့သူရေ Thank you. Thank you very much. Thank you. Thank you. Thank you.